အားလုံးမင်္ဂလာပါခင်ဗျာဒီနေ့အားလုံးကိုမျှဝေပေးသွားမှာကတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့တည်တင်တည်ထိုက်မှတ်သားတင်မှတ်သားထိုက်တဲ့အခြေခံအကြောင်းအရာများကိုတင်ပြပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံဟာအာရှတိုက်ရှေ့တောင်ပိုင်းမှာရှိပြီးတော့2,638စတူယံမှကျယ်ဝန်းပါတယ်အရှိမအနောက်သို့582မိုင်ရှိပြီးတောင်မမြောက်သို့1,295မိုင်ကျယ်ဝန်းပါတယ်မြောက်ဘက်နဲ့အရှေ့မြောက်ဘက်မှာတရုတ်နိုင်ငံအရှေ့ဘက်နဲ့အရှေ့တောင်ဘက်မှာလာအိုနိုင်ငံထိုင်းနိုင်ငံအနောက်မြောက်ဘက်မှာဘင်္ဂလားဒေ့ရှ်နိုင်ငံအိန္ဒိယနိုင်ငံတို့နဲ့နယ်နိမိတ်ချင်းတိစပ်လျက်ရှိပြီးတောင်ဘက်နဲ့အနောက်တောင်ဘက်မှာကပ်ပလီပင်လယ်ဘင်္ဂလားပင်လယ်အော်တို့နဲ့လည်းတိစပ်လျက်ရှိပါတယ်ကျွန်တော်တို့မြန်မာနိုင်ငံထဲမှာတိုင်းရင်းသားမျိုးနွယ်စုပေါင်း135မျိုးစုပေါင်းနေထိုင်ကြပြီးအထက်အတိုင်းရင်းသားမျိုးနွယ်10ခုမှဆက်နွယ်နေတဲ့အရေအတွက်ကတော့ကချင်တိုင်းရင်းသား12မျိုး၊ကယားတိုင်းရင်းသား9မျိုး၊ကရင်တိုင်းရင်းသား11မျိုး၊ချင်းတိုင်းရင်းသား53မျိုး၊မွန်တိုင်းရင်းသား1မျိုး၊ဗမာ9မျိုး၊ရခိုင်တိုင်းရင်းသား9မျိုး၊ရှမ်းတိုင်းရင်းသား33မျိုးလိုပဲဖြစ်ပါတယ်ယူမတောင်တန်းကြီးများအနေနဲ့ကတော့တနင်္လာရီယူမတောင်တန်း၊ရခိုင်ယူမတောင်တန်း၊ပဲခူးယူမတောင်တန်းနဲ့ရှမ်းယူမတောင်တန်းတို့ပဲဖြစ်ပါတယ်။မြရှောများထဲမှာထင်ရှားသောမြကြီးလေးစင်းရှိပြီးအေယာဝတီမြစ် 1,348 မိုင်၊တန်လွင်မြစ် 996 မိုင်၊ချင်းတွင်းမြစ် 950 မိုင်၊စစ်တောင်းမြစ် 260 မိုင်တို့ပဲဖြစ်ပါတယ်။မြန်မာနိုင်ငံရဲ့အစွန်ဖျားကြဆုံးမြို့များကတော့မြောက်ဘက်မှာပန်နန်းတယ်မြို့တောင်ဘက်မှာကောတောင်းမြို့အရှေ့ဘက်မှာမိုင်းယောင်းမြို့နဲ့အနောက်ဘက်မှာမောင်တော်မြို့တို့ပဲဖြစ်ကြပါတယ်ဒီနေ့ကတော့ဒီလောက်ပါပဲခင်ဗျာနောက်ထပ်တွင်မှာလဲကျွန်တော်တို့မြန်မာနိုင်ငံတော်နဲ့ပတ်သက်တဲ့မသားဖွေရာအကြောင်းအရာများကိုဆက်လက်ပြီးလေ့လာရှာဖွေတင်ပြပေးသွားဦးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ History KSK Channel ကို Subscribe လုပ်ပေးဖို့မေတ္တာရက်ခံပါရစေခင်ဗျာ။ယေရှုပေးကြတဲ့သူများအားလုံးကိုလည်းကျေးဇူးတင်ပါတယ်။